Hello မင်္ဂလာပါ LHK Forex Analyze ကနေကြိုဆိုပါရစေဒီနေ့ကျွန်တော်နောက်ထပ်ပေါ့နော် analyze လုပ်ပြီးမှာက XAUUSD ကမ္ဘာရွှေပေါ့အဲ့ဒီအတွက်ကိုကျွန်တော် analyze လုပ်ပြီးမှာဖြစ်ပါတယ်เนาะကျွန်တော်တို့အခုပေါ့နော် time frame 1 hour မှာကြည့်ချင်းပြည့် sideway ကနေ break out ဖြစ်တဲ့အခြေအနေတစ်ခုကနေကျွန်တော်တွေ့ရပါတယ်เนาะဒီကြတော့ကျွန်တော်ပြီးခဲ့တဲ့အပတ်တွေကလည်းကျွန်တော်ရှင်းပြခဲ့တယ်เนาะdown trend เนาะအကောင်းနဲ့เนาะ down trend ထဲမှာပဲprice movement တွေကရွေးရှာနေတဲ့အခြေအနေကိုကျွန်တော်တွေ့ရပါတယ်เนาะဒီမှာကလည်း up trend အကောင်းပြီးတော့၎င်းဒီနေရာเนาะ1800.4နှစ်ဆိုတဲ့ဈေးတန်းကနေပြန်ပြီး retreat ဖြစ်ပြီးတော့ပြန်ကျတဲ့အခြေအနေကိုကျွန်တော်တွေ့ရပါတယ်เนาะကဲဟုတ်ပြီကျွန်တော်အခုလက်ရှိအနီးနားတဝန်းမှာရှိတဲ့trend line တွေကိုဘယ်လိုသွားတယ်ဘယ်လိုလာတယ်ဆိုတာကိုဆက်ပြီးကြည့်လိုက်ရအောင်နော်ကျွန်တော်တို့เนาะဒါကတော့လက်ရှိကျွန်တော်တိတမြင်ထင်ရှားတာပေါ့เนาะဒီအခြေအနေကတော့ဟိုလဲဒီ sideway ဖြစ်တဲ့အနေအထားတစ်ခုကိုကျွန်တော်တွေ့ရတယ်เนาะsideway အနေအထားတစ်ခုမှာကျွန်တော်တွေ့နေရတယ်၎င်း sideway အနေအထားကလည်းbreak out ဖြစ်ပြီးတော့break out ဖြစ်နေတဲ့အနေအထားတစ်ခုပေါ့เนาะဒီမှာ break out ဖြစ်သွားတယ်အားကောင်းတဲ့เนาะဘဲကန့်တွေကထိုးပေါက်ဆင်းပြီးတော့ဒီဈေးတန်းပေါ့เนาะ1982.44နေရာကိုsupport เนาะအဲ့ဒီ support နေရာကို break out ဖြစ်ပြီးတော့အနေငယ်ပြန်ဆင်းတယ်ပြီးရင်၎င်းဒီ sideway ရဲ့ support နေရာကိုထိတယ်เนาะထိပြီးတော့ retreat ဖြစ်တယ်ပြန်ကျတယ်ပြန်ပြီးပြန်တက်တယ် retreat ဖြစ်တယ်ပြန်ကျတဲ့အခြေအနေမှာရှိနေပါတယ်เนาะအဓိကတော့ကျွန်တော်တို့ကအမြဲတမ်းပြောပြပါတယ်ဒီ chart pattern ကိုကြည့်မယ်ဆိုလို့ရှိရင်အရင်ဆုံးเนาะကျွန်တော်တို့ချုပ်ပြီးတော့ဟို check ကားပြီးတော့အရင်ဆုံးမကြည့်ခင်เนาะဒီလိုပေါ့သူရဲ့ display ကိုချက်ပြီးကားပြီးတော့မကြည့်ခင်ဒီလိုပေါ့เนาะဈေးတန်းကိုအသေးစိတ်ကစားအပေါ်ကနေချုပ်ပြီးတော့ကြည့်ရင်လုံးဝကို price action အဘယ်ကိုတက်မယ်ပြီးလို့ရှိရင်ဘယ်မှာ trend ဖြစ်မယ်ဘယ်လိုကျမလဲဆိုတာကိုကျွန်တော်တို့ကတော့ဟိုအကြမ်းမြင့်အဖြစ်သုံးသပ်လို့ရတယ်เนาะအခုချိန်အနေဆိုလို့ရှိရင်ကျွန်တော်တို့ကဒီ trend ကအောက်ကနေเนาะဒီအောက်ဆုံးဈေးတန်းကနေတက်တယ်ပြီးရင်ဒီမှာ retreat ဖြစ်တယ်ဒီထဲမှာ sideway သွားနေတဲ့အခြေအနေတခုကျွန်တော်တွေ့ရတယ်เนาะဒီလိုသွားနေတဲ့ sideway အနေထားကတော့ top retreat angle လို့ခေါ်ပါတယ်เนาะကျွန်တော်ဒီနေရာမှာအားကောင်းတဲ့เนาะ strong ဖြစ်တဲ့down trend ရဲ့ resistance ကိုဖောက်တက်တာခြင်းမရှိဘဲနဲ့ပြန်ပြီးတော့reverse ကန်တဲ့အနေအထားတစ်ခုကျွန်တော်တွေ့ရတယ်เนาะဒီလိုအနေအထားမျိုးမှာဈေးကတော့ထပ်ပြီးတော့တက်မဲ့အနေအထားကတော့အားနည်းနေတယ်လို့ကျွန်တော်ကသုံးသပ်တယ်။ဘာရတွေတော့အားနည်းသွားပြီ။အဲလိုဆိုတော့ကျွန်တော်တို့ကဒီမှာ trend မှာပဲထိုးပေါက်မှုမရှိဘဲနဲ့force break out အနေငယ်ဖြစ်ပြီးတော့ပြန်ကျခဲ့တဲ့အတွက်ကြောင့်မို့ပိုင်းရတွေအခုလက်ရှိမှာအနေငယ်အားနည်းနေတဲ့အနေအထားတစ်ခုကိုကျွန်တော်တွေ့ရတယ်။ဟုတ်ပြီ။ကျွန်တော်တို့ဘာရတွေဒါကတော့ဟိုပါနော်အကြမ်းမြင့်အပြင်ကျွန်တော်ကအပေါ်ရန်ကြည့်ပြီးဆုံးဖြတ်တာအခုကျတော့ကျွန်တော်ကဒီ trend line မှာပဲဘာယာနဲ့ဆက်လာနေတဲ့အားပြတဲ့နေရာကျွန်တော်တို့ကိုတွေ့ရတာပေါ့နော်ဟုတ်ပြီကျွန်တော်တို့အခုကအောက်ပေါ့နော်ဒီ down trend အနေနဲ့တခုကျွန်တော်တွေ့ရတာပေါ့နော် down trend နေရာတခုတွေ့ရတယ်ကျွန်တော် down trend ခဏဆွဲလိုက်ရအောင်နော်chart pattern တွေကိုဒီနေ့ကို15မိနစ်20လောက်ကြည့်ချင်အပြည့် trend ကပေလိုင်းသွားနေတယ်ဆိုတော့ကျွန်တော်တို့ကတော့သိရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကတော့ down trend ရဲ့အနေအထားတစ်ခုကျွန်တော်တို့တွေ့ရတာပေါ့နော် down trend အနေအထားတစ်ခုတွေ့ရတယ်ပြီးတော့ကျွန်တော်တစ်ခုရှိတာက down trend အနေအထားတစ်ခုမှပဲသွားနေပင်မဲ့เนาะသူကတော့ဒီလိုအခြေအနေမျိုးမှာပေါ့เนาะကျွန်တော်တို့ကတော့တချို့ trader တွေအတွက်ကြတော့เนาะအချိန်ကိုမဆောက်ဘဲနဲ့ကိုကဆဲမယ်ဆိုပြီးတော့ဆဲလိုက်ရင်အခြေအနေကတော့မှန်ကောင်းမှန်နိုင်မှာပေါ့ဒါပေမဲ့ကျွန်တော်တို့ကတော့အဲ့လိုဒီလိုပေါ့နော်ဒီ
up downtrend ရဲ့ resistance နဲ့ support ကြားမှာဒီ price action price movement ကရွေ့ရှာနေတဲ့အခါကျရင်သူတို့ဂျားအခြေအနေမျိုးကျွန်တော်က entry မဝင်တာအကောင်းဆုံးပါကျွန်တော်က entry ဝင်ရမှာကသူတို့ trend line တွေပါသူတို့ trend line တွေ downtrend ရဲ့ resistance လို့နော် downtrend ရဲ့ support လို့ပြောလို့ရှိရင်သူတို့ကလန်ပြ horizontal trend line လို့အဲ့ဒီနေရာတို့မှလည်းကန်တယ်တွေကကြည့်ပြီးတော့ down trend ကိုကြည့်ပြီးတော့ order ဝင်တာအကောင်းဆုံးအခြေအနေပါเนาะဒီလိုအခြေအနေမှာကျွန်တော်တို့က order ဝင်တာအကောင်းဆုံးပါပြီးတော့ဂျားအခြေအနေဖြစ်တဲ့အတွက်ကြောင့်မို့ price action ကဘယ်လိုပဲမှာဟို reverse ကံပြီးပြန်မလဲဆိုတာကျွန်တော်ကလုံးဝကိုဟိုမသိနိုင်တဲ့အနေအထားမျိုးပါအဲကျွန်တော် entry ဝင်တဲ့အနေအထားပါเนาะဟုတ်ပြီသူကဘာဖြစ်လို့ဒီမှာ trend ဖြစ်နေလို့ရှိရင်ကျွန်တော်ဒီအရှိမကြည့်လိုက်ရှင်ဒီပိုင်နဲ့ဘူကက်နဲ့ back နဲ့social cut ပြီးတော့အားတနေတဲ့အနေအထားတစ်ခုတွေ့ရတယ်เนาะဒီတဝိုက်အနီးနားတဝိုက်ကိုเนาะကျွန်တော်တို့ကတော့ရှောင်းတယ်เนาะဟုတ်ပြီเนาะဒါကျွန်တော်တို့ကတော့ဒါကမြင်းနေအဖြစ်ကျွန်တော်တတ်မှတ်လိုက်ပြီเนาะဒီနေရာနားတဝိုက်ကတော့လုံးဝရှောင်းတယ်အကယ်၍ down trend အနေအထားကိုကျွန်တော်လက်ရှိကတွေးမြင်နေရတာပေါ့เนาะ down trend အနေအထားတွေးမြင်တဲ့အခါကျတော့ price action ကလည်းအကြဘက်ကိုအနေငယ်အားသားနေအနေတစ်ခုတွေ့ရတယ်ဟုတ်ပြီနော်အခုလက်ရှိမှာက buy off sell ကျွန်တော်တို့ဆုံးဖြတ်ရတော့မယ်ဆုံးဖြတ်ချက်မှာချမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ chart ကိုနည်းနည်းလောက်ပေါ့နော်ချုပ်လိုက်ချုပ်လို့ရှိရင်အရှိမှာ trend နေရှိတယ်ကျွန်တော်လိုက်ရှာမယ်နော်ဒီမှာ trend တစ်ခုရှိတယ်ဒီမှာ trend ဖြစ်တယ်ဒီမှာ trend ဖြစ်တယ်ဒီမှာ trend ဖြစ်တယ်ထိုနေရာတွေကိုကျွန်တော်တို့က horizontal မြင်နေတာပြီးတော့ဒါကဒီနေရာကို trend line လို့ကျွန်တော်တတ်မှတ်မယ်နော်trend line တတ်မှတ်မယ်ဟုတ်ပြီတော့တတ်မှတ်ပြီးတော့၎င်းဒီနေရာကပဲကျွန်တော်တို့ကတော့ဒီ down trend ရဲ့ support ပေါ့နော်အကယ်၍ဒီဈေးတဲ့အောက်ပေါ့ယောက်ျားခဲ့မယ်ဆိုလို့ရှိရင်ဒီ down trend ရဲ့ support နဲ့ဒီဈေးတန်းပေါ့1968.2ခွန်ဆိုတဲ့ဒီဈေးတန်းလေးကိုဖောက်သွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့1954.9ဆိုတဲ့ဒီဈေးတန်းထိပေါ့နော်ကျွန်တော်ကကြားနိုင်မယ်လို့ကျွန်တော်သုံးသပ်တာဒါကကိုပိုင် strategy နဲ့တွားတာเนาะဘာဖြစ်လို့ကျွန်တော်ကဒါအလွတ်ပြောတာမဟုတ်ဘူးအလွတ်ချက်ပြီးတော့ပြောတာမဟုတ်ဘူးကျွန်တော်ကဒီမျက်မြင်လက်ရှိမှာတွေးနေရ chest pattern ကိုကြည့်ပြီးတော့ဘယ်လောက်ထိဆင်းနိုင်မလဲဘယ်လောက်ထိဖောက်ဆင်းနိုင်မလဲဘယ်ဈေးတန်းလားကိုဖောက်ပြင်ဈေးတန်းကဆင်းနိုင်မလဲဘယ်ဈေးတန်းကိုတက်ပြီးဈေးကဖောက်ရင်ဘယ်ထိတက်နိုင်မလဲဆိုတော့ကျွန်တော်တို့ကတော့အလွတ်ချက်တာချင်းမဟုတ်ဘူးမျက်စိမှာတွေးနေရအနေအထားတစ်ခုကိုကျွန်တော်က live phone မျိုးနဲ့ရှင်းပြပေးတာဖြစ်ပါတယ်ဟုတ်ပြီနော်ဒါကတော့ဈေးတန်းဖောက်နိုင်တဲ့အနေအထားတစ်ခုပေါ့နော်ဈေးတန်းဒီဈေးတန်းပေါ့နော်1968.2ခွန်ကိုဖောက်ရှင်းခဲ့မယ်ဆိုလို့ရှိရင်ဒီဘုံကျင်ပေါ့နော်ဒီမှာ trend လည်းရှိသေးတယ်ဟုတ်ပြီဒီလောက်ထိပေါ့နော်အကယ်၍လွန်ဆုံးပေါ့ဒီလောက်ထိသူကဖောက်ရှင်းခဲ့မယ်ဆိုရှင်အောက်မှာ1955.85ဆိုတဲ့ဈေးတန်းထိကိုရောက်ရှိခဲ့မှာဖြစ်ပါတယ်เนาะဒါကတော့sell entry point ကျွန်တော်ပြောရရင်เนาะseller တွေဝင်မဲ့ set for entry point မှတ်ရပါเนาะဒီ TP ကိုကျွန်တော်ကတော့နေအောင်လေးနဲ့ကလာချိန်လိုက်မယ်เนาะဟုတ်ပြီ buyer တွေအတွက်ကျတော့ကျွန်တော်တို့ကတော့အရှိမနည်းနည်းတော့trend ဖြစ်တာနှစ်ခုရှိတယ်ဘယ်လို trend ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ sideways အနေထားမှာရှိနေတဲ့support เนาะsupport မြင်းချောင်းနဲ့เนาะဒီမြင်းချောင်းကြီးနေတယ်ကျွန်တော်တစ်ချက်လောက်စီးလိုက်မှာဒါကကြတော့တိတာထင်ရှားအောင်ကျွန်တော်ပြတာပေးတာဟုတ်ပြီနော်ဒါကတော့ down trend ပေါ့နော်ဒါကတော့မဟုတ် sideways ရဲ့အနေအထားတစ်ခု sideways ရဲ့ support နေရာပြီးလို့ရှိရင်သူကဒီ down trend ရဲ့ resistance နေရာကို resistance နေရာနဲ့ဒီ sideways ရဲ့ support နေရာမြင်းနေလေပေါ့နော်သူကဖောက်တက်မှသာလင်လက်ရှိသူကဒီလောက်ဈေးတန်းကိုဘယ်လောက်ဈေးတန်း data ပေါ့နော်1995.43ဆိုတဲ့အဲ့ဒီဈေးတန်းထိကိုရောက်ရှိတက်နိုင်မှာဖြစ်ပါတယ်ဟုတ်ပြီနော်sorry နော်ဒီဈေးတန်း1994.54ဆိုတဲ့ဈေးတန်းထိကိုရောက်ရှိနေမှာဖြစ်ပါတယ်ဒါ buyer တွေအတွက်နည်းနည်းတော့အရှိမှာအတားဆီးများတာပါဗျာအတားဆီးများတာဆိုတာဒီ down trend ရဲ့ဒီ resistance နဲ့မြင်းဝါလေးနဲ့ဒီ sideways ရဲ့support ဒီမြင်းကျွန်တော်က buy entry point သတ်မှတ်တဲ့အခါကျတော့မြင်းစိမ်းတော့သတ်မှတ်လိုက်မယ်နော်ဒါကတော့ buy entry point ဟုတ်ပြီနော်
ဒီ1973တက်သမ8ဆိုတာက buy entry point เนาะဒီဈေးတန်းကိုဖောက်တက်ခဲ့ရင်ကျွန်တော်တို့ကတော့ဒီ1994တက်သမ51ဆိုတဲ့ဒီဈေးတန်းထိရောက်မယ်လို့ဒါကျွန်တော်တော့သုံးသပ်မိပါတယ်ဟုတ်ပြီကျွန်တော်ကဒီအခုမှာ10 entry point နဲ့ buy entry point ကိုကိုပါ strategy နဲ့သုံးသပ်ပြီးဖြစ်ပါတယ်လက်ရှိပေါ်တော့ trade deep မှာပါတယ်short position သို့မဟုတ် long position တစ်ချက်လောက်ကျွန်တော်တို့တိုင်းတာကြည့်ရအောင်เนาะကျွန်တော် buy တစ်ချက်လောက်လုပ်ကြည့်ရအောင်ဒီဈေးတန်းကိုကေပေါက်တာခဲ့မယ်ဆိုလို့ရှင်ဒီ long position ကိုယူပြီးခဏထောက်ကြည့်မယ်ဘယ်လောက်ထိသူကတက်မလဲပေါ့เนาะဟုတ်ပြီเนาะ quantity ပဲဒါကျွန်တော်တို့ဒီထိယူမယ်ဆိုတာကိုဒီ long position ရဲ့formula ကလည်းပြထားပြဖြစ်ပါတယ်ဟုတ်ပြီเนาะကျွန်တော်တို့ဒါ long position ပြီးကျွန်တော်ပြင် short position ချက်သုံးကြည့်အောင်เนาะဒါက sell entry point เนาะဒီကိုဖောက်မှတာလည်းဒီအောက်ရောက်ပါဘောเนาะ1955.85เนาะဒီမှာကာစာချမယ်ပြီးရင်တိုင်းတာမယ်ဟုတ်ပြီเนาะ quantity ချင်းအနေထားတစ်ခုတွေ့ရပါတယ်ဟုတ်ပြီเนาะဒီ store လောက်ကြာကိုယ့်ရဲ့เนาะဒီ united risk အနေထားပေါ့ယူပြီးတော့3 bit သို့မဟုတ် formula လေးယူပြီးတော့ buy offset anti win ကိုအကြံပြုပြရစီအခုချိန်မှာကတော့ buy offset လုံးဝင်ဖို့အနေထားမကောင်းပါဘူးဘာလို့ဆိုတော့အရှိမကလည်းtrend line တွေကခုနကျွန်တော်ပြောသလိုပဲဒီ blue ကနေနဲ့ back ကနေနဲ့အနေငယ် short ကနေတော့ကြောင့်မို့ဒီဂျာတဲမှာပဲဈေးကတော့တဝဲလေးလည်းဖြစ်နေမှာပဲเนาะအကယ်၍မိတ်ဆွေတို့အနေနဲ့အချိန်ကိုမဆောက်ကြည့်ပေးတာဝင်မိလိုက်မယ်ဆိုလို့ရှိရင်အနေတော့အနေငယ်ရှိနိုင်တယ်เนาะဘာလို့ဆိုတော့ကျွန်တော်တို့ဒီရှိမှာတဲ့ trend line တန်ပုံစံမျိုးကတော့ဒါကတော့အဝင်လို့ entry ဝင်လို့မကောင်းတဲ့နေရာတခုကျွန်တော်သတ်မှတ်တယ်ဈေးကတော့အမှန်တကယ်ကြားပြီเนาะသူက down trend နေထားမှာသူကဖောက်ဆင်းခဲ့တယ်ဆိုမှန်တယ်ကျွန်တော်ကတော့အချိန်ကိုတာကောင်ကိုဖောက်မှုတက်တော့เนาะကျွန်တော်ကအချိန်ကိုတက်နတ်သမျှဆက်စီပြီးတော့စောက်စီပြီးတော့ဖားမှတာလေကျွန်တော်လိုချင်တဲ့တာကကျွန်တော်လိုချင်တဲ့เนาะတာကောင်ကိုရရှိမှာဖြစ်ပါတယ်เนาะမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေ